ိသတ်တွေအားလုံးပဲမင်္ဂလာပါရှင်မင်္ဂလာညနေကလေးဖြစ်ပါစေ health fix ကနေပြကြိုဆိုလိုက်ပါတယ်ဒါအောင်တို့အခုလိုအချိန်ရောက်ပြီဆိုရင်ကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာအမြဲတမ်းဆွေးနွေးနေကြပါအခုဆိုရင်တော့ရာသီဥတုလေးကလည်းနည်းနည်းပို့ပြီးတော့အေးလာတဲ့ခါကျတော့ဒါအောင်တို့ကျန်းမာရေးပိုင်းဆိုင်ရာမှာဟိုနေလို့ထိုင်လို့လည်းကောင်းသလိုတစ်ဖက်ကလည်းအေးလို့ဆိုပြီးကျန်းမာရေးအပြောင်းလဲတွေကလည်းရှိလာတတ်ပါတယ် high fix for fix for living လာပါရှင်အဲ့ဒီနေ့လောင်းတို့ဆွေးနွေးမယ့်အကြောင်းအရာကတော့ဟိုအိမ်ဟာနိုးလာတဲ့ခါမှာအဆင့်မြင့်တွေကြိုက်ခဲတာနဲ့ပတ်သက်လို့ပေါ့နော်ဆိုတော့တချို့ကျတော့ကိုယ့်ရဲ့အဲနေစဉ်ဘဝမှာရက်တော်တော်များများအိမ်ဟာနိုးတာနဲ့တန်းပြီးတော့တွတ်လက်လက်ထားလို့မရဘဲနဲ့နာကျင်ကြိုက်ခဲနေရဆိုရယ်ဝေဒနာခံစားရတဲ့သူတွေလည်းရှိတယ်လို့ကြားဖို့ပါတယ်။ဒါကြောင့်မို့လို့ဒီဟာဒီအသားမဖြစ်လိဖြစ်တာရှိတဲ့အခြေအနေလားဒါမှမဟုတ်ဒီထက်ပိုပြီးတော့အဲဂရုစိုက်ရမယ့်အခြေအနေလားဆိုတာနဲ့ပတ်သက်ပြီးဆွေးနွေးပေးဖို့အတွက်စေတက္ကသိုလ်တက်ရဲ့အယိုးကျော်အဆင့်ပညာဌာနကတွဲဖက်ပါမောက်ခါဆရာမဒေါက်တာရေမင်းစိုးနဲ့တူတွေ့ဆုံပြီးတော့ဆွေးနွေးဖို့ရှိပါတယ်ရှင်။ဆောင်မင်္ဂလာပါရှင်မင်္ဂလာပါလာပါဟုတ်ကဲ့ပါဆရာမဟိုအခုကြတော့လေတော်တော်များများအိမ်ဟာနိုးဝင်လေလက်ကလေးတွေကိုေးလို့မရဘူးတို့ခြေထောက်တွေတန်းပြီးတော့ထလို့မရအောင်မပီချရဲဆိုတာပြီးရှိတတ်တယ်ဆိုတော့လေဒါကဟိုဖြစ်လိဖြစ်တာရှိတာမျိုးလားရှင်ဟောပါတော့ဟိုမနေ့အိမ်ဟာနိုးနိုးချင်းမှာအစ်စ်တွေနာရတယ်ဆိုလို့ရှိရင်တော့အမားတို့ဒီ rheumatologist လို့ခေါ်တာပေါ့နော်အဲ့ဒါသူကအမားတို့နည်းနည်းစိတ်ပူတယ်ဘာလို့လဲဆိုတော့အခါကြတော့ဒီများသောအားဖြင့်ကအိယာနုံနုံချင်းတင်းပြီးနာတတ်တဲ့ဟာတွေကဒီ inflammatory pain လို့ခေါ်တဲ့အဆစ်ရောင်လေးပဲနာနေတယ်တွဲတက်တာမျိုးတွေရှိတတ်တယ်။ဟုတ်ကဲ့။အဲခါကျတော့အမတို့တည်တည်ချာချာပြန်မေးရတာပေါ့နော်။ဥပမာအဖြစ်ဘယ်အဆစ်ကလေးတွေအဓိကထိလဲပေါ့နော်။အဲ့တော့မနေ့အိယာနုံတို့လက်ချောင်းမှာအမတို့မှာလက်ချောင်းကဒီလက်မှာဆိုလို့ရှိရင်အဆစ်3ခုရှိတာပေါ့နော်။အလဲအဆစ်ကလေးတွေနောက်တစ်ခါဒီအောက်ဆုံးကအဆစ်ကလေးတွေနာတယ်တင်းတယ်။အာနောက်တစ်ခါအချိန်ပေါ့နော်။အချိန်က10မိနစ်နဲ့မိနစ်လောက်တည်းမှာကိုယ်လိုက်ဆန်းလိုက်တာနဲ့တက်တာသွားတာမျိုးမဟုတ်ဘဲနဲ့15မိနစ်နာရီဝက်လောက်ဖြစ်ခဲ့ပြီဆိုရင်တော့မတော်ဒါလေးဘက်နာဖြစ်နိုင်တယ်ဆိုတော့ကောက်ချက်ပေါ့နော်အဲ့တော့ဒါမှမဟုတ်လို့ခဏလေးပဲတင်းတာအဲ့ရနုံနုံချင်းမှာခဏလေးတင်းတယ်အာ2မိနစ်3မိနစ်လောက်ကိုယ်လိုက်ဆန်းလိုက်တာနဲ့တက်တာသွားတယ်ဆိုလို့ရှိရင်တော့ဒါကြီးပေါင်းရဲ့လက္ခဏာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဟာနော်အဲ့တော့အာလီမွန်နီဂျယ်လီလို့ခေါ်တာပေါ့နော်အဲ့လိုမျိုးလေးသွေးပူသွားတဲ့အခါမှာသူလှုပ်ရှားလို့တက်တက်လက်ရှိသွားတာမျိုးဆိုလို့ရှိရင်တော့အမတို့ကဟိုဒါအာလီမွန်နီဂျယ်လီ osteoarthritis လို့ခေါ်တဲ့ကြီးပေါင်းရဲ့လက္ခဏာဖြစ်နိုင်တယ်ဆိုတော့ကောက်ချက်ပေါ့နော်ဒါလက်ကလေးတွေမှာဖြစ်တတ်တာပေါ့ဟုတ်ကဲ့အဲတခါတလေကြလို့ရှိရင်တချို့တော့လူတွေကကြတော့မနေ့အိမ်ဟာနုံနုံချင်းမှာလက်ချောင်းလေးတွေကကိုေးလို့ဆန့်လို့မရဘူးအဓိကအဖြစ်လက်ချောင်းတစ်ချောင်းနဲ့လို့ပြောတတ်တယ်ရှိတယ်နော်လက်မကိုေးလို့ဥပမာလက်ခလျာကိုေးလို့မရဘူးလက်ညှိုးလေးကကိုေးလို့မရဘူးဆိုရင်အဲ့ဒါဘာလဲဖြစ်တတ်တယ်လဲဆိုတော့လက်ကလေးတွေမှာဖြစ်တတ်တဲ့အာ trigger finger လို့ခေါ်တယ်ခလုတ်တန်လက်ချောင်းလေးတွေဖြစ်တတ်တယ်ပေါ့နော်သူကဒီလက်ကလေးကိုေးတဲ့ဆန့်နဲ့အယုတ်ကလေးကအကျောထုံသွားတာအဲ့လိုမျိုးဆိုလို့ရှိရင်သူကသွေးမပူမချင်းကသူနည်းနည်းလေးကိုေးရဆန်းအားခတ်တက်တယ်။နောက်ပြီးသွားလို့ရှိရင်အဲကိုေးပြီးသွားလို့ရှိရင်ပြန်ဆန့်ဖို့ကထောက်ခနန်းဆိုပြီးမြည်သွားပြီးတဲ့အခါကျတော့မှပြန်ဆန့်လို့ရတာမျိုးဖြစ်တတ်တယ်ပေါ့နော်။ဒါဆိုရင်တော့လေဒါသူဒီလေမနေ့အိမ်ဟာနုံနုံချင်းမှာနာတတ်တဲ့ယောဂတစ်ခုပေါ့နော်။အဲ့လိုမျိုးလေးရှိတတ်တယ်။ခြေထောက်တွေမှာဆိုလည်းအတူတူပဲ။ခြေထောက်တွေမှာဆိုလို့ရှိရင်လေခုနကတော့ပြောသလိုဒုကောင်းတွေကကိုေးလို့ဆန့်လို့မကောင်းဘူး။မနေ့အိမ်ဟာနည်းနည်းတင်းနေတယ်ဆရာမ။နည်းနည်းလေးသွေးပူသွားပြီးတော့ exercise လေးကိုေးလိုက်ဆန်းလိုက်လေးနှစ်ခါသုံးခါလောက်လုပ်လိုက်တက်တာသွားတယ်ဆိုရင်တော့ဒါကတော့အမတို့ကကြီးပေါင်းရဲ့လက္ခဏာဖြစ်နိုင်တယ်အာလီမွန်နီဂျယ်လင်းလို့သတ်မှတ်တာပေါ့နော်ဒါမှမဟုတ်လို့ကတော့အမပြောသလိုပဲအစစ်ကနားနေတယ်နာယူဝက်45မိနစ်နေသွေးပူလာတော့မှတက်တာသွားတယ်ဆိုရင်တော့အစစ်ရောင်တဲ့လေးဘက်နာတွေတခုခုဖြစ်နိုင်တယ်ပေါ့နော်အဲ့မျိုးဆိုရင်တော့အမတို့ဟိုနားလေတကြနဲ့ဆင်အောင်နည်းနည်းကုသဖို့လိုအပ်တာပေါ့နော်ဟုတ်ကဲ့ပါဟုတ်ဆရာမအဲ့ဒါလေးဟိုကိုရဲ့လုပ်ငန်းခွင်နေထိုင်မှုနဲ့ရောဆိုင်လာရင်ဘလို့လူတွေဘလို့အရွယ်ပို့ပြီးဖြစ်ကြလဲဟုတ်အာကတော့ပြောတယ်လေးဘက်နာကတော့ဟိုအရွယ်မရွေးဖြစ်နိုင်တာပေါ့နော်ခုနနောက်တစ်ခုကကြတော့ဟိုခဏတစ်ဖြုတ်ပဲဖြစ်တဲ့ဟာတွေပေါ့နော်ဥပမာအဖြစ် trigger finger လို့ဟာမျိုးတွေပေါ့နော် trigger finger ဆိုတာလက်ကလေးတွေမှာပို့ပြီးအသုံးများတဲ့ဟာမျိုးဥပမာတချို့သောသူတွေဆိုအဝိညာဉ်ရတယ်အဝိညာဉ်ရတဲ့ခါကျလက်မကိုအရင်သုံးရတဲ့သူတွေရှိရပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်သူလက်မအသုံးများတဲ့လက်မပို့ဖြစ်တတ်တယ်ပေါ့နော်တချို့ကကြတော့ပဒီစိတ်တယ်လို့မြင်နေပြောတယ်ပဒီစိတ်တဲ့ခါမှလည်းကိုေးပြီးတော့လုတ်တက်တဲ့လက္ခဏာရှိတာနော်အဲ့လိုမျိုးလေးဆိုလည်းဖြစ်တတ်တယ်တချို့ကကြတော့အမျိုးသမီးတွေအချင်းအားကြတော့ဟိုကြွကြွကလေးဆွဲတဲ့အခါမှာလေလက်ညာချောင်းနဲ့ချိတ်ပြီးတော့အဲ့လိုမျိုးလေးတွေလောက်တက်တယ်ပေါ့ဒါသူတို့ရဲ့ဟို lifestyle ပေါ်မူတည်ပြီးတော့ဖြစ်နိုင်တဲ့လက္ခဏာလေးတွေပေါ့နော်အဲ့လိုမျိုးလေးတွေဖြစ်နိုင်ပါတယ်နောက်တစ်ခုကကြတော့ဟိုကိုယ့်ရဲ့လုပ်ငန်းခွင်မှာကိုက keyboard ကိုအများကြီးသုံးရတဲ့သူတွေပေါ့နော်တချို့ကကြတော့လက်ချောင်းလက်ညိုးလက်ခလဲထားကိုပဲပို့ပြီးသုံးရတဲ့သူတွေဆိုလို့ရှိရင်လည်းအဲ့နေရာတွေမှာဖြစ်နိုင်တယ်ပေါ့နော်ဟုတ်ဟုတ်ကဲ့အဲ့ဒါဆိုရင်လေဟိုကုသတဲ့အပိုင်းလေးကိုတော့တော့အမြဲတမ်းကြီးဒီလိုပဲကြုံနေရမှာလားကုသခြင်းနဲ့ဆိုတဲ့သူတွေအတွက်ကောကုသမှုအပိုင်းလေးပဲပြကုသတာကတော့ခုနကပြောသလိုပဲပေါ့နော်သူကိုဖြစ်တဲ့လက္ခဏာတွေပေါ်မူတည်ပြီးတော့ကုသတာပေါ့လေမမတို့ကဥပမာလေးဘက်နာတွေဆိုလို့ရှိရင်တော့မမတို့ကခုနအချိန်ကြာကြာဖြစ်တယ်မနေ့တိုင်းမနေ့တိုင်းမှာဖြစ်နေတယ်ဆိုလို့ရှိရင်တော့လေးဘက်နာယောဂအမျိုးအစားခွဲဖို့လိုအပ်တယ်သူနဲ့တင့်တော်တဲ့ကုထုံးတွေပေးဖို့လိုအပ်တာပေါ့ဟုတ်ကဲ့အာနောက်တစ်ခုကကြတော့ overuse ကြောင့်ဖြစ်တဲ့အဲခုန trigger finger လို့ဟာမျိုးလေးတွေပေါ့ trigger finger လို့ဟာမျိုးလေးတွေဆိုလို့ရှိရင်တော့သူ့ကိုဟိုသူ့ရဲ့
long ni jalan tu reverse the process pon. Alam yulu ni nene shampoo luat apa. Kui rasa nari, yang long ni, nampu kaca maru di physio terapi lu korang licin ani pilih lu pilih yar. Enak tak tak sulah lu sih maru di ni ya, prednisone lu steroid injection ni pilih lu yar. Nampu kaca yang sulah tu risau, nampu kui kan yar hamil si dat apa. Ai burung ni ucit awal hamil lu dat depan. Nampu tu ye trigger finger ni betul pilih. Alimony jelly itu korang osteoarthritis pon. Adika apa sih no? Ada ciri mulut milih pilih dah mera pon. Ada ngasai jorah mulut milih pilih dah hamil usulah sih. Omaru kanada pilih pilih dah usulah sih. Akak kerja kat sini. Nuzan lalu hamil lebih jauh mana? Tengah masuk leh, potan macam ni. Akak kerja kat sini, pilih mana pon? Tengah macam ni pon. Hamil lebih pilih yang ada. Tama usulah sih. Tuh health education macam pilih. Mana yang orang ini licin ni pilih lebih apa pon? Hamil lebih lebih apa? Hamil lebih apa? Tama tu ye lifestyle, tiga ini leh tu terus nani leh. So no leh. Akak kerja kat sini, kanada pilih tau pasu. Jadi pilih orang hamil sih dah pon. Okay lah, okay lah. Tapi so no, ayah nurah kat sini ni nanti akak kerja dia tu itu. Jangan leh terlalu leh uti lah ya. Jadi umnya itu macam. Okay lah, jadi lah ni macam. Okay, wah. Aku solusi, no. Saya mahu tanya, mungkin sorry, pelbagai tora. Iya, nurut kamera. Lalu, asalnya nari lu dah terkena pelbagai dah. Di luar mungkin sih, cawan ini ya, musa mian kau barai. Kuda mu kalau di luar mungkin dia yoga, cawan ini bermu di musa kau ni tu. Tiap tempat makan ni kuda mu, tak jual nari siapa pun ini. Tiada time mungkin biro kuda bulu le cawan ni le tadi dunia macam. Di ni health is asisya, lalu pergi dari alam dalam ni benda macam mana? Lalu ni malay, lalu biasa mau macam. Bye. Healthfix Assisting application YouTube Healthfix Assisting.